မင်္ဂလာနံနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗီဒာညွှန်ကြားမှုဌာနမှာ2019ခုနှစ်အောက်တိုဘာလ26ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းတော်ရရှိခဲ့တဲ့အနိုင်ဆုံးဂူချိန်များမှာနေပြည်တော်ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်ဇီရိုဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်တိမ်မှာဒိတ်တူတန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်နေငယ်ဖြစ်တော်နေပြီးကြံဒေသတွေမှာတိမ်တိမ်မှာဒိတ်တူတန်းနေပါတယ်။ဘင်္ဂလားပင်လယ်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်တိမ်မှာဒိတ်တူတန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနိုင်ငံမှာအသင်တင်ရှိပါမယ်။လိုင်းမြန်မာမြန်မာကန်ရတဲ့ရှောင်းနဲ့ကန်လိုပင်လယ်ပြင်တို့မှာ၄ဘီမှာ၆ဘီကန်ရှိနိုင်ပါတယ်။ဒီကနေ့ညနေကြီးခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသတွေမှာနေရာကျကျနေရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးပခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထွေချုံရွာပါမယ်နေပြည်တော်နဲ့ညီတော်တွေအတွက်ဒီကနေ့ညနေကြီးခံမှန်းချက်မှာနေရာကွက်ကြားမိုးထွေချုံရွာနိုင်ပြီးအမြင့်ဆုံးမူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ညီတော်အတွက်ဒီကနေ့ညနေတိခံမှန်းချက်မှာလည်းနေရာကွက်ကြားမိုးထွေချုံရွာနိုင်ပြီးအမြင့်ဆုံးမူချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ညီတော်အတွက်ဒီကနေ့ညနေတိခံမှန်းချက်မှာတိမ်တိမ်ဖြစ်တော်မူအမြင့်ဆုံးမူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်တွေအခမ်းအနက်မှာစကိုင်းတိုင်းဇာတိထပ်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကျဲကျဲမိုးဆက်လက်ထစ်ကြုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။